လမ်းဘေးလေလွင့်ကလေးငယ်တွေရဲ့ကျမ်းမာရေးနဲ့ပညာရေးကိုကူညီပံ့ပိုးပေးနိုင်ဖို့အတွက်လေလွင့်ကလေးငယ်တွေကိုပံ့ပိုးကူညီပေးနေတဲ့ Junior Dream ဖွဲ့ကနေနုပညာရှင်တွေနဲ့ပူးပေါင်းပြီးဂီတပွဲတော်နဲ့ဇေယောင်းပွဲတော်ပြုလုပ်ကျင်းပသွားဖို့ရှိပါတယ်။ဒီပွဲတော်ကိုတော့ February 12ရက်နေ့ကနေ14ရက်နေ့ထိ3ရက်ကြာကျင်းပပြုလုပ်မှာဖြစ်ပါတယ်။ပွဲတော်ကရရှိလာတဲ့ငွေကြေးတွေကိုရန်ပုံငွေတရက်ထူထောင်ပြီးကလေးတွေရဲ့ကျမ်းမာရေးနဲ့ပညာရေးကဏ္ဍတွေမှာကူညီပေးသွားမှာဖြစ်တယ်လို့ Junior Dream အဖွဲ့ရဲ့အဖွဲ့ဝင် Matt Andre နေရွယ်ကပြောပါတယ်။ရန်ကုန်မြို့ City Star Hotel မှာ February 9ရက်နေ့ကကျင်းပပြုလုပ်တဲ့ဂီတပွဲတော်နဲ့ဇေယောင်းပွဲတော်နဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲမှာခုလိုပြောတာပါ။သူတို့ရဲ့စောင်းဝင်နေရုပ်ပြေးလေအောင်ခင်ရှင်းဆိုမတို့ကဘာသာသဘောမျိုးနဲ့ထောက်ပံ့မှာပေါ့ညီမလေးသူတို့နေ့စဉ်ဝင်ဝင်3,000ဆိုရင်တလား6,000တသိန်းရှိမှာပေါ့ဒီ6,000တသိန်းကိုမတို့ကမိဘတွေနဲ့ညှိညှိပြီးတော့သူတို့ကလေးကိုကြောက်ထားနိုင်အောင်ပတ်စဲလုပ်ပေးရမှာပေါ့အဲ့လိုပင်မဟိုကအနေနဲ့ပဲသုံးမှာဟိုစကမိဘမဲ့ခင်ဟာမျိုးမှာတခါရဲတောက်လိုက်တာမျိုးဟိုဘုံကြောင်းမှာတောက်လိုက်တာမျိုးမဟုတ်ဘူးမတို့က funding မရှိတဲ့အတွက်ကြောင့်မလို့ဘူးဒီရေရှည်ထူလန်းမှုအတွက်မှသုံးရမှာ Junior Dream ဖွဲ့ကို2015ခုနှစ် February လမှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးရန်ကုန်တိုင်းအတွင်းကဗေဒံ၊ဘူတထောင်၊တာကေတ၊တောင်ကလာပါ၊မြောက်ကလာနဲ့ဒလစတဲ့မြို့နယ်6မြို့နယ်ကလေလွင့်ခလင်းငယ်85ဦးကိုကူညီပံ့ပိုးပေးနေတာပါ။ဒီနေ့တိုင်းတော့မသွားတပတ်မှအမှတလအမှောက်နှစ်ခါသွားတယ်။ဆရာဝန်တွေနဲ့ဂျင်းသွားတယ်။ဒါတလရဲ့နောက်ဆုံးပတ်မှာကြတော့သူတို့ရဲ့လိုအပ်တဲ့အမှတို့ဆိုတော့ဆက်ပြားတို့သွားလိုက်စေးတို့အဲ့လိုမျိုးပေါ့အဝယ်အစားတို့အခါကြရင်မတူဘူးသူတို့ကဆွေချင်းဖြစ်ကြတော့အမှောက်တစ်ခါလှူပြီးလဲထက်လှူပါတယ်။ပျောက်သွားတာများတယ်။အဲ့ရသူတို့အဲ့ရမရှိမှာတော့အဲ့ရလှုပ်ပြလိုက်တယ်ဒါမဲ့နောက်တစ်ခါထက်သွားရင်သူအဲ့ရမရှိတော့ပြန်အောင်အဲ့လိုမျိုးပေါ့ဇေယောင်းပွဲနဲ့ဂီတပွဲကို3ရက်ကြာနေရောညပါကျင်းပသွားမှာဖြစ်တယ်လို့ပွဲတော်ကျင်းပရေးရဲ့ဒါရိုက်တာဖြစ်ဆောင်ရွက်မဲ့သဘင်ပညာရှင်ဦးနေဝင်းကအခုလိုပြောပါတယ်အဲ3ရက်ဆိုတော့တရက်နဲ့တရက်မတူအောင်လို့ဒီပထမတရက်မှာတော့ဟိုနဟဲ့အော့ဖ်ပြပေါ့နော်အဲနောက်တရက်မှာတော့တခါရွှေသန်ခြင်းပါမယ်အဲနောက်တရက်မှာတခါတခြားအင်တာတိမန့်လူကြီးဝိုင်းအစိုးရပါပြီးတော့ဆက်မအညိချော်ရွေးတူလေပါမပေါ့။ဒီကတော့ဦးနှောင်းရဲ့ဟိုတပည့်ဖြစ်တဲ့ဟိုချက်ကြီးလို့ပေါ့နော်။သူတို့တွေပါမှာပေါ့ဒီ။နေရောညရောပါ။နေ့မှလည်းခုနဂိမ်းတွေပါမယ်။အဲနောက်ပြီးတော့အဲ့ဒီမှာခုနပြောတဲ့ခလေးတွေအတွက်ပေါ့နော်။ဟိုကစားစရာတွေပါမယ်။လက်ဆောင်ပစ္စည်းပြတာလည်းပါမယ်။တော့ဈေးပွဲတော့ရှိတယ်လေ။ဈေးပွဲတော့ရှိတဲ့ပြည်လာတဲ့လူအကုန်လုံးကလည်းဒီမှာဝင်ကြီးနေနဲ့မကောက်ပါဘူး။ဟိုအခုတို့တခုရှိတော့ဈေးဝယ်ရင်းနဲ့ပေါ့နော်။ဒီမှာအတက်တိတ်မဲ့လုံတာကိုဒီလိုဆိုလှူဒန်းနိုင်တဲ့ပုံလေးချထားမယ်။အလူကံပလားလေးချထားမယ်။ดาวจีเลจีนซีเลဝင်เนี่ยไอ้ฐานนี่โกรัวคนอ่ะแปะโหยัดละได้อจุเหมี่ยวมาหลุมามาเนาะဒီပွဲတော်ကိုရန်ကုန်မြို့ပြည်သူ့ယဉ်ပြည်မှာကျင်းပมาဖြစ်ပြီးတေးသချင်းတီဆိုဖြောပြမှုတွေဖက်ရှင်ရှိုးတွေမြေလက်ပြတော့မှုတွေပါဝင်มาဖြစ်ပါတယ်တေးသချင်းတီဆိုမှုဖြစ်အစိုးတော်ချန်ချန်မေခလာတူတူရုံလေးချက်ဖဂျင်းနေစူစီဂျက်ဆန်ထွန်တူထူဆန်စူပါမော်ဒယ် We are the Waves Fever 109စတဲ့အစိုးတော်တွေကဂီတပုံစံအမျိုးမျိုးနဲ့ဖြောပြတင်ဆက်သွားဖို့ရှိပါတယ်